ဘရိုဂိုက်စ်ဘိုက်စ်မတ်ဆက်ငှက်ကလေးမကလေးကလေမိုးရမ်းရော်တော့လေတော့ကွာအတောင်းဘာဖြစ်တော့ပြီလဲမသိကျွန်တော်တော့အိမ်ကြာကျွန်တော်တည်တာအဘအဘငါငါငါပေါ်ကြည့်ကြငါတည်းညောင်းဝဲစုပ်ကြိုက်နော်ဟိုင်းနော်နော်ငါဒါဒါလာဒါဒါလာနော်လွတ်ပြီးမှာဝဲတိတ်ဝမ်းမှာဆိုရင်ခွေးကိုင်းနော်တို့အိမ်ကခွေးလုံးဝမကိုင်းလူရင်းလာလူထက်ပြည့်စုံလာဘူးခင်ဗျာလေးအခုမကိုင်းဘူးရဲ့ဗျာအရင်တော့မကိုင်းဘူးခင်ဗျာရမကိုင်းနော်ဘယ်ထုံးနေလဲဟဲ့ဟဲ့ဒါနေစပယ်လာBobby says, wake up. Hey, you're crying. Hey, player, how you doing? No, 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 no. Why? Oh, yeah. I'm not clear video. Yeah, yeah, yeah. We know what happened. Hey, guys, it's finally here. The next installment of Murder Drone.And this one is the biggest episode glitch has made yet. The sea ventures deep into some eldritch horrors and fights a lot of things and so many secrets. Okay, do not hide. This is the other one. Chill out. Hey, Emily, Emily. Yeah, I'm going to go. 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 Check out my description. Link in the description.ကူကြီးကူကြီးကူကြီးစီရလေကွာစီရလေစကောဒါဆိုကျွန်တော်တို့ဘိုင်းဘိုင်းပြကျင်လာတော့ငှက်ကလေးပေါ့ပါဗျာအင်းမှာပဲငါသက်ဖုံးပါမယ်အန်လုံးဆောင်နေတဲ့ပြကျင်လာခါလေးဆိုပါကြီးပြပြီးပါ့မယ်အလုံးမဟုတ်သတို့ဘုံလို့လေ